Sagamione, Moya Mandale Galan, they no Jiani, Latra in the Siboga, Jun the Gajet, Nasacha, Pansia Miguelo, Sagankia, Yeta Pratangani di Shiavare, Never Malagoya, Mola San and I come out, Tadinia, Sagankia, Yeta Pamuyo, Mugin any a Puega, Dueo, Wimo Uzi de Puemia, Sagamione, the Do Uzi Tanaga, Do Uinine, that they ribawine, Buba Puene Pansi get up Yabare. တဆိုင်ရရဲ့တပ်ဖွဲ့ကစကိုင်းမြို့နယ်တိန်တော်ကြီးရွာအနီးမိုးရွာစကိုင်းလမ်းမှာပေါ့မိုးရွာမြို့နန်းနဝင်ရက်ွက်နေကြောမြင့်မောင်းနေလာတဲ့အဖြူရောင်လိုက်ထရက်ရင်ကိုရဲတပ်စစ်ဆေးရမှာတော့တရားမဝင်တင်ဆောင်လာတဲ့စိုက်မျိုးစုံကျွန်းတကရွဲ့ 26 ရက်နေ့အရီတရားမဝင်ကျွန်းတကကြွေတဲဆောင်လာသူရှင်မောင်းကြောင်မြင့်ကိုသူရဲအဝင်မှုကတရားလိုပြုလုပ်ပြီးစကိုင်းမြို့မှာရဲစခန်းမှာပထောင်တရား 64 မြင်းဆောင်2016ပြည်သူ့ဝန်ပစ္စည်းကော်ဝေးဆောင်ရှောက်တဲ့ဥပဒေပုံမှာ 6 တိအရာအမှုဖွင့်အရေးယူဆောင်ရွက်ထားကြောင်းရဲမှုကင်မှတ်တမ်းနေအရာသိရှိရပါတယ်။